ကန်နပလတ်စ်ပရိသတ်များအားလုံးပဲမင်္ဂလာပါအာဂါသာနေဆွဲစီစဉ်ကနေကြိုဆိုပါတယ်ဒီအစီအစဉ်ရဲ့ကောင်းစဉ်အတိုင်းပဲနေဆွဲဒီမှာတည်ရှိနေတဲ့အာဂါသာစီစဉ်ကောင်းတွေကိုကျွန်တော်ကြော်ကိုနေတူကိုပီတာကကန်နပလတ်စ်ပရိသတ်ကြီးကိုပြောပြပေးတော့မှာပါပရိသတ်များအားလုံးပဲမင်္ဂလာပါကျွန်တော်ပီတာပါဟုတ်ကဲ့ပါကိုပီတာကြီးဒီတစ်ပတ်ကတော့ကျွန်တော်တို့ကန်နပလတ်စ်ပဒါအာဂါသာအစီအစဉ်တွေကိုပြောပြရမှာဒါထူးခြားတဲ့ရက်သက်တစ်ပတ်လို့ပြောရမှာပေါ့ဘာကြောင့်လဲဆိုတော့အီပီလာ17ရက်နေ့ကနေအီပီလာ19ရက်နေ့အတွင်းဆိုတာကဒါကျွန်တော်တို့ရဲ့ဒါမဟာသကြံဒါနှစ်တကူရုံးပိတ်ရက်ခါတမရနဲ့ကျွန်တော်တို့ဒါတိုက်ဆိုင်နေတာပေါ့နော်ဆိုတော့ Cannabis Food ပြိသက်တွေဒါအိမ်မှာနေရင်းနဲ့ Cannabis Food ရုပ်တံလိုင်းတွေကနေထုတ်လင်းပြသမဲ့ဒါအာဂါသာစီစဉ်ကောင်းတွေကိုကြည့်ရှုရင်းနဲ့မဟာတကြံဒါပိတ်ရက်ကိုဒါပျော့ပျော့ရှင်းရှင်းဖြတ်တန်းလို့ရတာပေါ့နော်ဟုတ်ပါရဲ့ကိုဩဆိုတော့ကျွန်တော်တို့ April 17ရက်နေ့တနင်္လာနေ့မှာရှိတဲ့အစီအစဉ်ကောင်းတွေကလည်းစပြီးတော့ကျွန်တော်ပဲစပြီးပြောပြလိုက်မယ်ဟုတ်ကဲ့ပါကိုဆိုတော့ကျွန်တော်တို့တနင်္လာနေ့ကျွန်တော်တို့ဒါApril 17ရက်နေ့မှာပေါ့နော်ပုံမှန်တင်ဆက်ပေးနေကြဖြစ်တဲ့ All About F1 ဆိုတဲ့အစီအစဉ်ရှိပါတယ်ဒီအစီအစဉ်ကတော့ပရိသတ်တွေတည်ထားပြီးတဲ့အတိုင်းပဲ Cannabis Sport ရုပ်တံ live မှာ diet ထုတ်လွှင့်ပြသပေးနေတယ် Formula 1ကားမောက်ပြိုင်ပွဲကြီးကိုကြည့်ရှုရမှာပုံမလွယ်ကူနားလည်သဘောပေါက်စေဖို့ဆိုတဲ့ရည်ရွယ်ချက်နဲ့ဒါတင်ဆက်ပေးထားတဲ့အစီအစဉ်မှာဒီအစီအစဉ်ကိုတော့ Cannabis Sport 1ရုပ်တံ live ကနေပြီးတော့ညနေ6နာရီမှာထုတ်လွှင့်ပြသပေးသွားမှာပါဟုတ်ကဲ့ပါကိုတရက်ထဲမှာပဲပေါ့နော်ဒီဘောလုံးအကစားလည်းရှိပါသေးတယ်ခင်ဗျာဒီအစီအစဉ်ကတော့ဒါ AFC Champion League ဘောလုံးပွဲစဉ်ကြီးပဲဖြစ်ပါတယ်ခင်ဗျာဒီတစ်ခေါက်ပွဲစဉ်မှာတော့ဒါ Qatar Club Arian အသင်းနဲ့ဒါလက်ရှိ Champion ပေါ့နော်ဒါ Saudi Club Al Hilal အသင်းတို့ရဲ့ဒါရှင်ပြိုင်ကစားကြပုံများကိုဒါ Canal Plus Sport ရုပ်သံလိုင်းကနေပြီးတော့ဒါညတကောင်ပေါ့နော် 17:45 အချိန်မှာဒါရိုက်ထုတ်လွှင့်ပြသပေးသွားမှာဖြစ်ပါတယ်ခင်ဗျာဆိုတော့ Computer အင်္ဂါနေ့အစီအစဉ်ကိုလည်းဆက်ပြောပြပါဦးဟုတ်ကျွန်တော်ပဲဆက်ပြောလိုက်ပါမယ်ဆိုတော့အင်္ဂါနေ့မှာတော့ဒါပုံမှန်ထုတ်လွှင့်နေကြအစီအစဉ်တစ်ခုရှိပါတယ်ဒါကတော့ Combat Station ဆိုတဲ့အစီအစဉ်ဖြစ်ပါတယ်ဒီတစ်ခေါက်အစီအစဉ်မှာတော့ဒါ UFC Fight Flashback ဆိုတဲ့ဒါအစီအစဉ်တစ်ခုပေါ့နော်ဒါမျိုးကျွန်တော်ပြန်ပြီးဒါဗမာစာတန်းထုတ်နေကျွန်တော်တို့စတင်ထုတ်လွှင့်နေပြီဖြစ်ပါတယ်ခင်ဗျာဟုတ်ကဲ့ပါဒီအစီအစဉ်ကတော့ဘာလဲဆိုတော့ဒါကဘာကျော် Fighter ကြီးပေါ့နော်ဒါ MMA Fighter ကြီးရဲ့ကွင်းတွင်းကွင်းပြင်ဒါလှုပ်ရှားပုံတွေပြင်ဆင်ပုံတွေပွဲမထိုးခင်ဘလိုမျိုးပြင်ဆင်ကြရဲဆိုရယ်ပုံနေပွဲတွေမှာဘလိုမျိုးဖြစ်ခဲ့ရဲဆိုရယ်အကြောင်းအရာတွေကိုစိတ်ဝင်စားပွဲဒါမဂဇင်းတအုပ်ဖတ်ရှုရတဖွဲဒါစီစဉ်တင်ဆက်ထားတဲ့အစီအစဉ် documentary ဆက်ဆံတင်ဆက်ထားတဲ့အစီအစဉ်တခုဖြစ်ပါတယ်ခင်ဗျဒီတစ်ခေါက်အစီအစဉ်မှာတော့ဒါလက်ရှိ feather flyweight တန်းမှာပေါ့နော်ဒါနာမည်ကြီးနေတဲ့ဒါ Moreno နဲ့ Figueiredo တို့ရဲ့ပထမဦးဆုံးရှင်ပြိုင်မှုကိုဒါကျွန်တော်တို့ဒါ flashback ပေါ့နော်ဒါပြန်လည်ခန်းစားရမယ့်အစီအစဉ်ဖြစ်ပါတယ်ခင်ဗျဒီအစီအစဉ်ကိုတော့ည9နာရီအချိန်မှာကန်နပလတ်စ်ပေါ်ဝင်တန်လိုင်းကနေပြီးတော့မြန်မာစာတန်းထိုးနဲ့ကြည့်ရှုခန်းစားမှာဖြစ်ပါတယ်ခင်ဗျ။ဟုတ်ကဲ့ပါ။တစ်ချိန်တည်းမှာပဲကျွန်တော်တို့ကတစ်ဖက် Sport 2ရုပ်တန်လိုင်းမှာလည်းဒါ Motorsport ပြည်သက်တွေအတွက် Indica ကားမောင်းပြိုင်ပွဲကြီးလည်းရှိပါသေးတယ်။ Indica ကားမောင်းပြိုင်ပွဲကြီးဆိုတာကတော့ဒါ Motorsport ပြည်သက်တွေတီးပြီးသားဖြစ်မှာပါ။အမေရိကန်နိုင်ငံမှာအဓိကခြေစိုက်ပြီးတော့ကျင်းပနေတယ်။ဒါ Formula 1ကားမောင်းပြိုင်ပွဲနဲ့လည်းဒါအလားတူတူတယ်လို့ဒါရေဘူးရသတ်မှတ်လို့ရတာပေါ့နော်။ဒါပေမဲ့လည်းတူတူအောင်နဲ့ क्वे ပါတယ်။သူတို့ရဲ့ဒါဟိုစီမင်းစီကန်နေဒါကားပုံစံတွေရစဒါစင်တရာအောင်နဲ့ကွဲပါတယ်တေချာထဲထဲဝင်ဝင်အားပြမယ်ဆိုရင်ဆိုတော့စိတ်ဝင်စားပွဲဒါအင်ဒီကာကားမောင်းပြိုင်ပွဲကြီးကိုလည်း Canal Plus Sport 2ရုပ်တံ live မှာဒါည9နာရီမှာပဲဒါထုတ်လင်းပြသပေးသွားအောင်မှာဖြစ်ပါတယ်ဟုတ်ကဲ့ပါကိုဒီတစ်ဆက်သေးပေါ့နော်ကိုဘုံတုံးနေ့အစီအစဉ်တွေကိုလည်းထပ်ပြီးတော့ကိုရှင်းပြပေးပါအောင်ခင်ဗျဟုတ်ကဲ့ပါခင်ဗျအီပီလာ13ရက်နေ့မဟာသကြံအကြုံနေ့ဘုံတုံးနေ့မှာဆိုရင်တော့ Canal Plus Sport ဒါရုပ်တံ live မှာဆိုရင်ဘောလုံးဝါသနာရှင်တွေအတွက်တကယ့်ကိုပွဲကြီးပွဲကောင်းနေရှိနေပါတယ်ခင်ဗျဟုတ်ကဲ့ပါဒါReal Madrid အသင်းနဲ့ Chelsea အသင်းတို့ရဲ့ဥရောပချန်ပီယံလိ Quarter Final ဒုတိယအကြော့ရှင်ပြိုင်မှုတွေကိုဒါ Can Plus Sport 1ရုပ်တံ live မှာမနေ့တနားရီခွဲအချိန်မှာဒါမြန်မာနောက်ခံစကားပြောတင်ဆက်မှုနဲ့တူကျွန်တော်တို့ diet ထုတ်လင်းပြသပေးသွားမှာပါဒီပွဲစဉ်ကဘယ်လောက်ထိကျွန်တော်တို့ပရိသတ်တွေကိုဆွဲဆောင်နေလဲဆိုရင်ပထမအကြော့တုန်းကလက်ရှိချန်ပီယံ Chelsea ကို Real Madrid အသင်းကအဝေးခွင်မှာ3ဂိုးတကိုးဆိုတဲ့ဒါပြတ်သားတဲ့ရလဒ်နဲ့အန်အားသင့်ပွဲအနိုင်ယူလိုက်တဲ့အတွက်ဒုတိယအကြော့ Barney View မှာဘာတွေဆက်ဖြစ်လာမလဲဆိုတာကတော့ဖန်သားပြောင်းပါမှာပဲစောင့်မျှော်ကြည့်ရှုဖို့အတွက်တိုက်တွန်းလိုက်ချင်ပါတယ်ဟုတ်ကဲ့ပါကိုအခုပြောရတဲ့အတိုင်းပေါ့နော်တကြံအကြုံနေ့ကိုကျွန်တော်တို့က UCL နဲ့ပေါ့နော်ဥရောပချန်ပီယံလိနဲ့စဖွင့်လိုက်တဲ့သဘောပါပဲခင်ဗျာဟုတ်ကဲ့တစ်ချိန်တည်းမှာပဲပေါ့နော်ဒါဥရောပချန်ပီယံလိ Quarter Final အဆင့်ဒုတိယအကြော့ရဲ့နောက်ထပ်ပွဲစဉ်တစ်ပွဲကိုလည်းကျွန်တော်တို့ထုတ်လင်းပြသပေးသွားမှာဖြစ်ပါတယ်ခင်ဗျာဒီပွဲစဉ်ကတော့ဒါ German WWE လို့ခေါ်တဲ့ Bayern Munich အသင်းနဲ့ Villarreal အသင်းတို့ရဲ့ရှင်ပြိုင်မှုဖြစ်ပါတယ်ခင်ဗျာဒီဒုတိယအကြော့တွေ့ဆုံမှုကိုပြောခင်မှာပေါ့နော်ဒါပထမအကြော့မှာတော့ Villarreal က Bayern Munich ကို 1-0 ဆိုတဲ့အန်အသင်းဖွဲ့ရလက်နဲ့ဒါအနိုင်ရရှိထားပါတယ်ခင်ဗျာဆိုတော့ဒီဒုတိယအကြော့မှာတော့ Bayern Munich အသင်းကအင်ကွင်းမှာဟိုရှုံးချွေးပြန်ဆက်နိုင်မလားပြန်လာနိုင်မလားပြန်လာနိုင်မလားပေါ့နော်မျှော်လင့်ချက်တွေရှိလာအောင်မလားဆိုတော့တကယ်စိတ်ဝင်စားပွဲဆောင်ရွက်ကြည့်ရှုမှာဖြစ်ပါတယ်ခင်ဗျာဒီပွဲစဉ်ကြီးကိုတော့ Canal Plus Sport 2ရုပ်သံလိုင်းကနေပြီးတော့ဒါမနေ့တနင်္ဂနွေအချိန်မှာပဲမြန်မာနောက်ခံစကားပြောနေတိုက်ထုတ်လင်းပြသပေးတော့မှာဖြစ်ပါတယ်ခင်ဗျာဒီပွဲစဉ်နှစ်ပွဲကိုကျွန်တော်တို့မနေ့ပိုင်းမှာကျွန်တော်တို့ diet live ပြပြဝဝခန်းစားပြပြဆိုရင်တော့ကျွန်တော်တို့ညနေ3နာရီမှာဒီနှစ်ပွဲတည်းကအကောင်းဆုံးအခိုက်အတန့်တွေကိုမှဒါစူးစီးပြီးတော့ဒါကျွန်တော်တို့တင်ဆက်ပေးထားတဲ့ UCL Daily Highlight ဆိုတဲ့ဒါ program ရှိပါတယ်ဒီ program ကိုတော့ကျွန်တော်တို့ကညနေ3နာရီမှာ Sport 1ရုပ်သံလိုင်းကနေထုတ်လွှင့်ပြသပေးသွားမှာပါ
ဆိုတော့ဒါဘောလုံးပွဲစဉ်တွေကြီးပဲရှိတာမဟုတ်ပါဘူးခင်ဗျအဲ့ဒီမှာဆိုတော့အတိုက်ခိုက်အားကစားဝါနာပါရပြတ်တွေတွေနောက်ထပ်ဒါအစီအစဉ်ကောင်းတစ်ခုရှိပါသေးတယ်ဒါကတော့ဒါမြန်မာရိုးရလက်ဝဲပြိုင်ပွဲတွေပဲဖြစ်ပါတယ်ခင်ဗျဒါ Canal Plus ကတင်ဆက်ပေးနေကြမြန်မာရိုးရလက်ဝဲပြိုင်ပွဲတွေကိုဒါ Canal Plus Sport 2ရုပ်သံလိုင်းကနေပြီးတော့ဒါည9:00အချိန်မှာဒါပရိသတ်တွေပြန်လည်ခန်းစားနိုင်မှုအတွက်ထုတ်လွှင့်ပြသပေးလည်းရှိပါတယ်ခင်ဗျဟုတ်ပါတယ်ခင်ဗျဟုတ်ကဲ့ပါကိုဆိုတော့နောက်နေ့ကိုလည်းဆက်ပြီးပြောပေးပါဦးဟုတ်ကဲ့ပါ April 14ရက်နေ့ဒါကြာသာပရိနေ့မှာဆိုရင်လည်းဒါတကြံအကြနေပေါ့နော်ကိုပီတာဆိုတော့တကြံအကြနေရဲ့မနက်ပိုင်းကလည်းဥရောပချန်ပီယံလီဂ်ควอเตอร์ဖိုင်နယ်ဒုတိယကျော်ပွဲစဉ်တွေနဲ့ပြည့်နှက်နေပါတယ် Atletico Madrid အသင်းနဲ့ Manchester City အသင်းတို့ရဲ့ဒါရှင်မြန်ကစားကြပုံတွေကို Canal Plus Sport 1ရုပ်သံလိုက်မှာမနက်တနားရီခွဲအချိန်မှာမြန်မာနောက်ခံစကားပြောတင်ဆက်မှုတွေနဲ့အတူတိုက်ထုတ်လွှင့်ပြသပေးသွားမှာပါဒီပွဲစဉ်ရဲ့ပထမအကြော်ကတော့ဒါ Manchester City အသင်းကအိမ်ခွင်းမှာတကူးကူးမရှိဆိုတဲ့ရလဒ်နဲ့နိုင်ထားပါတယ်မပြတ်သားတဲ့ရလဒ်ဖြစ်တာကြောင့်ဒုတိယအကြော်ကအင်မတန်ကုန်မှအကျိတ်နဲ့ရှိမှာအမှန်ပါပဲဟုတ်ကဲ့ပါကိုဒီတပွဲနဲ့ဒီပွဲနဲ့ပေါ့နော်တစ်ဆက်သေးမှာပဲတစ်ချိန်သေးမှာပဲဒါနောက်ထပ်ပွဲစဉ်တပွဲရှိနေပါသေးတယ်ဒီပွဲကတော့ဒါ Liverpool အသင်းနဲ့ဘန်ဖီကာအသင်းတို့ရဲ့ရှင်ပြိုင်မှုဖြစ်ပါရခင်ဗျလီဗာပူးအသင်းကဒီဘန်ဖီကာအသင်းကိုဒါအဝေးကွင်းမှာပေါ့နော်ပထမအကြော်တုန်းကအဝေးကွင်းမှာ 3-1 ဆိုရဲရလတ်နဲ့ဒါရလတ်ပြပြသာနိုင်ထားပါတယ်ဟုတ်ပါတယ်ဆိုတော့ဒုတိယအကြော်ကလည်းဒါလီဗာပူးကအိမ်ကွင်းမှာကစားမှာပါဆိုတော့အားသာချက်အကုန်လုံးရှိနေတဲ့အချိန်မှာပထမအကြော်မှာလည်းနိုင်ထားတယ်ဒုတိယအကြော်မှာလည်းအိမ်ကွင်းမှာကစားမှာဆိုတော့ဘန်ဖီကာတို့ကမျှော်လင့်ချက်ကအတော်လေးကိုဒါနည်းနေပြီလို့ပြောလို့ရပြီဆိုတော့ဘန်ဖီကာဒုတိယအကြော်မှာဂျကုတ်ဂျခဲနဲ့ဗျာမျှော်လင့်ချက်ရောင်ကြီးနည်းနည်းလေးကိုရအောင်မိကုံရန်ကုန်ကစားမလားဆိုတာလည်းတကယ်စိတ်ဝင်စားဖို့ကောင်းနေပါတယ်ဒီကြားထဲမှာပဲလီဗာပူးအသင်းကလည်းဒါဟိုဖလားလေးလုံးလမ်းကြောင်းပေါ်မှာရောက်နေတဲ့ကြောင့်မလို့သူ့အနေနဲ့ကစားသမားအခက်ခဲရလည်းဒါကြားထဲမှာရှိနေပါတယ်ဆိုတော့ဒီကြားထဲမှာပဲဒါဟိုဥပုပ်လာပေါ့နော်ဒါမွတ်စလင်တွေရဲ့ဥပုပ်လာဖြစ်တဲ့ကြောင့်မလို့ကစားသမားရဲ့ဒါဟိုအားနည်းမှုတွေကလည်းရှိနေပါတယ်လီဗာပူးတဲ့ပါကဒီအစ္စလမ်ကစားသမားတွေရှိတာဟုတ်တယ်ဆာလာတို့ဆာလာတို့မာနီတို့ဆိုတာဒါအစ္စလမ်ကစားသမားဖြစ်တဲ့ကြောင့်ဒီကစားသမားအနေချက်တွေကလည်းရှိနေပါခင်ဗျာဆိုတော့ဒီပွဲမှာဘန်ဖီကာကပဲဒါပထမအကြောအရှုံးကြီးကိုဆက်သွားပြီးတော့ဒါဂျကုတ်ချခဲနဲ့နောက်တစ်ဆင့်ကိုထပ်သွားထပ်သွားမလားဆိုတာနောက်ထပ်နိုင်ပွဲနဲ့တက်သွားမလားဆိုတာဒါဆက်ဝင်စားဖို့ဆောင်ကြည့်အောင်ခင်ဗျာဒီပွဲကိုတော့ဒါတစ်ချိန်တည်းမှာပဲပေါ့နော် Canal Plus Sport 2ရုပ်သံလိုင်းကနေပြီးတော့မနက်တနင်္ဂနွေအချိန်မှာမြန်မာနောက်ခံစကားပြောနေတိုင်းထုံးလင်းပြသပြီးတော့မှဖြစ်ပါတယ်ခင်ဗျာဘောလုံးနေ့ရလို့ပါပဲကိုပီတာကျွန်တော်တို့ဒီဂျာတာပရီးနေ့မှာဒါရှင်ပြိုင်ကစားတဲ့ဒါဥရောပချန်ပီယံလီဂ် Quarter Final ဒုတိယအကြော်ပွဲစဉ်နှစ်ပွဲရဲ့ဒါအကောင်းဆုံးခိုက်တက်တဲ့ကိုပြန်လည်စုစည်းဖော်ပြပေးထားတဲ့ဒါအစီအစဉ်ကိုတော့ကျွန်တော်ညနေ3:00မှာ Canal Plus Sport 1ရုပ်သံလိုင်းကနေပြီးတော့ဒါ UCL Daily Highlight ဆိုပြီးတော့ကျွန်တော်တို့ထုံးလင်းပြသပေးသွားအောင်ပါဟုတ်ကဲ့ပါကိုဒါဘောလုံးအကစားတွေကိုပဲဒါထုံးလင်းနေရမဟုတ်ပါဘူးဒီ Canal Plus မှာဒါနောက်ထပ်ဒါ Motor Sport ပေါ့နော်ဒါအကစားအစီအစဉ်တွေလေဒါထုံးလင်းပြသပေးလေရှိပါရခင်ဗျဒီအဲ့နေ့ပဲပေါ့နော်ည9:00အချိန်မှာပေါ့ဒါကဘာကျော် World Rally Championship ဆိုရဲဒါကဘာကျော်လမ်းကြမ်းမောင်းကောင်းမောင်းပြိုင်ပွဲကြီးကိုလေဒါပရိသတ်တွေအတွက်ဒါမတူညီရသားတွေပေးဆွမ်းနိုင်မယ်လို့ယူဆရတဲ့အကြောင်းမို့လို့ဒါည9:00အချိန်မှာ Canal Plus Sport ရုပ်သံလိုင်းကနေထုံးလင်းပြသပေးလေရှိပါရခင်ဗျဟုတ်ကဲ့ပါဆိုတော့ကျွန်တော်တို့ကဒါမနက်ပိုင်းမှာဂျာတာပရီးနီရဲ့မနက်ပိုင်းမှာကျွန်တော်တို့ဥရောပချန်ပီယံလိနဲ့စမယ်ဆိုရင်ဂျာတာပရီးနီတကြံအကြနေရဲ့ညပိုင်းကိုကျွန်တော်တို့ကအာရှချန်ပီယံလိနဲ့တိတ်ရမယ်ဗျဟုတ်ပါတယ်ကိုအာည 17:45 မှာကျွန်တော်ကာတာကလပ်အက်ဒူဝေးအသင်းနဲ့ဥစဘက်ကစ္စတန်ကလပ်ပတကောအသင်းတို့ရဲ့ဒါအာရှချန်ပီယံလိအနောက်ဆုံးအားပြိုင်မှုကို Canal Plus Sport 2ရုပ်သံလိုင်းကနေပြီးတော့ဓာတ်ရိုက်ထုတ်လင်းပြသပေးသွားအောင်ပါဆိုတော့တောက်ကြနေအစီအစဉ်ကောင်းတွေကိုကွန်ပျူတာပြောပြပေးပါဦးဟုတ်ကဲ့ဟုတ်ကဲ့တကြံအကြနေကိုဒါ AFC Champion League ရဲ့အနောက်ဆုံးနဲ့ပေါ့နော်ဒီပြိုင်ပွဲနဲ့ပြေးလိုက်တဲ့အချိန်မှာတော့ဒီမဟာတကြံအကြနေမှာတော့ဒါ AFC Champion League အရှိတ်ဆုံးနဲ့စဖွင့်လိုက်ပါတယ်ကိုဟုတ်ကဲ့ဆိုတော့ဒီပထမအဦးဆုံးပေါ့နော်ဒါ Match 1ပွဲစဉ်တွေဖြစ်တယ်ဒါ AFC Champion League အရှိတ်ဆုံးကပွဲစဉ်တစ်ပွဲဖြစ်တဲ့ဒါ Japan Club Kawasaki အသင်းနဲ့ Tang Korea Club ဒါ Ulsan Hyundai အသင်းတို့ရဲ့ရှင်ပြိုင်မှုကိုဒါ Canal Plus Sport 2ရုပ်သံလိုင်းကနေပြီးတော့ညနေ3:00ခွဲအချိန်မှာဒါရိုက်ထုတ်လွှင့်ပြသပေးသွားမှာဖြစ်ပါတယ်ခင်ဗျတစ်ဆက်သေးမှာပဲပေါ့နော်ဒီပွဲစဉ်ပြီးွားတဲ့အခါမှာတော့ဒါပွဲပြပြချင်းနောက်ထပ်တပွဲကဆက်ပြီးပြမှာပါဆိုတော့အဲ့ပွဲကတော့ဒါ Time Club ပေါ့နော် BG Pathan United အသင်းနဲ့ Australia Club ဖြစ်တဲ့ Melbourne City တို့ရဲ့ရှင်ပြိုင်မှုပေါ့နော်ဒါ Canal Plus Sport 2ရုပ်သံလိုင်းကနေပဲညနေ9:00ခွဲအချိန်မှာဆက်လက်ဓာတ်ရိုက်ထုတ်လွှင့်ပြသပြီးတော့မှာဖြစ်ပါတယ်ဆိုတော့နှစ်ပွဲဆက်တိုက်ကျွန်တော် Sport 2မှာ Asia Champion League အရှိဆုံးပွဲတော့ကြည့်ရှုခံလာဟုတ်ပါတယ်ကိုဆိုတော့ကျွန်တော် Sport 1မှာဆိုရင်လည်းဘာရှိမလဲဆိုတော့ဒီပြီးခဲ့တဲ့ Bodo Uni နဲ့ Jada Brady နေပေါ့နော်တကြံအကြုံနဲ့အကြနေမှာရှင်ပြန်ကစားခဲ့တဲ့ Europa Champion League Quarter Final ဒုတိယအကြော်ပွဲစဉ်၄ပွဲအဲ့ဒီ၄ပွဲစလုံးရဲ့အကောင်းဆုံးအခိုက်အတန့်တွေကိုစူးစီးဖော်ပြပေးထားတဲ့ UCL Weekly Highlight ဆိုတဲ့ဒါ Program ကိုကျွန်တော်တို့ကထုတ်လင်းပြသပေးမှာပါဆိုတော့ဒီကြည်လည်ရတဲ့ပရိသတ်ပဲဖြစ်ဖြစ်ဒါမကြည်လည်ရတဲ့ပရိသတ်ပဲဖြစ်ဖြစ်အကောင်းဆုံးအခိုက်အတန့်တွေကိုပဲကျွန်တော်တို့တီးတန့်ခန်းစားနိုင်မဲ့ဒါ UCL Weekly Highlight အစီအစဉ်ကိုကျွန်တော်တို့က Canal Plus Sport 1ရုပ်သံလိုင်းမှာဒါညနေ6:00မှာထုတ်လင်းပြသပေးသွားမှာဖြစ်ပါတယ်
So ညနေ6:00မှာဒီစီစဉ်ကြည့်ပြီးတော့ကျွန်တော် Sport 2ကိုပြန်လည်လိုက်ပါည7:00ကြီးခွဲမှာ Asia Champion League အရှိဆုံးဒါဘောလုံးပြိုင်ပွဲတစ်ပွဲကိုတိုက်ရိုက်ထုတ်လွှင့်ပြသဖို့ရှိပါတယ်ဒီပွဲစဉ်ကတော့ Singapore Club Lion City အသင်းနဲ့ Japan Club Urawa Red ဒါ Diamond အသင်းတို့ရဲ့ဒါ Asia Champion League အရှိဆုံးတိုက်ပွဲပါဒီပွဲစဉ်ကိုတော့ကျွန်တော်တို့ကဒါည7:00ကြီးခွဲမှာ Sport 2ရုပ်သံလိုင်းမှာတိုက်ရိုက်ထုတ်လွှင့်ပြသပေးသွားမှာပါဟုတ်ကဲ့ပါကိုမဟာသံအချက်နှစ်မှာဒီဘောလုံးပွဲစဉ်တွေပဲရှိတာမဟုတ်ပါဘူးခင်ဗျာဒါCanal Plus Sport 1မှာလည်းဒါအတိုက်ခိုက်အားကစားဝါနာပါတဲ့ပြည်သက်တွေအတွက်ဒါ WSC ပြိုင်ပွဲကြီးရတာထုတ်လွှင့်ပြသပြီးလည်းရှိပါတယ်ခင်ဗျာဒီနိုင်ငံကအဆင့်မီမှာယူရလက်ဝဲပြိုင်ပွဲကြီးဖြစ်တဲ့ WSC ပြိုင်ပွဲကြီးကိုဒါ Canal Plus Sport 1ရုပ်သံလိုင်းကနေပြီးတော့ဒါည7:00အချိန်မှာထုတ်လွှင့်ပြသပြီးလည်းရှိပါတယ်ခင်ဗျာဒါလည်းမကသေးပါဘူးည17:45မှာနောက်ထပ် Asia Champion League အနောက်ဆုံးကဒါပွဲစဉ်တစ်ပွဲကိုတိုက်ရိုက်ထုတ်လွှင့်ပြသပေးသွားအောင်ပါဒီပွဲစဉ်ကတော့ဘာပွဲဖြစ်မှာလဲဆိုတော့ကျွန်တော်ဒါ UAE Club ပေါ့နော်ရှာဂျာအသင်းနဲ့ Qatar Club Area အသင်းတို့ရဲ့ဒါ Asia Champion League အနောက်ဆုံးဒါတိုက်ပွဲကိုကျွန်တော်တို့ Sport 2ရုပ်သံလိုင်းမှာည17:45မှာတိုက်ရိုက်ထုတ်လွှင့်ပြသပေးသွားအောင်ပါဧပြီလ16ရက်နေ့မှာဟာတကျန်အတက်နေ့ရဲ့ညနေ9:00ခွဲမှာတော့အာရှချန်ပီယံလိရဲ့အရှိဆုံးဘောလုံးပွဲစဉ်တစ်ပွဲကိုတိုက်ရိုက်ထုတ်လွှင့်ပြသပေးသွားဖို့ရှိပါတယ်။ဟောင်ကောင်ကလပ်ကစ်ချီအသင်းနဲ့ထိုင်းကလပ်ချင်းရန်ယူနိုက်တက်အသင်းတို့ရဲ့ရှင်ပြိုင်ကစားကြပုံတွေကို Canal Plus Sport 2ရုပ်သံလိုင်းကနေညနေ9:00ခွဲမှာတိုက်ရိုက်ထုတ်လွှင့်ပြသပေးသွားမှာပါ။ဆိုတော့တစ်ဆက်သေးပါဦးနော်ဒီပွဲပြီးသွားတာနဲ့ဒါတရုတ်ကလပ်ဒါ Shanghai Port အသင်းနဲ့ဒီ Japan Club ဒါ Visa Kobe အသင်းတို့ရဲ့ရှင်ပြိုင်မှုကိုလည်းည7:00ခွဲအချိန်မှာတိုက်ရိုက်ထုတ်လွှင့်ပြသပေးတော့ဖြစ်ပါရခင်ဗျဟုတ်ကဲ့ပါဆိုတော့ကျွန်တော်တို့ဒီ April 15ရက်နေ့ကလည်း Asia Champion League တိုက်ရိုက်ပွဲစဉ်၄ပွဲလား16ရက်နေ့မှာလည်းနောက်ထပ်2ပွဲဆိုတော့ဇက်တိုက်ကိုကျွန်တော်တိုက်ရိုက်ဘောလုံးပွဲစဉ်တွေကြီးပဲထိုင်ကြည့်ရမှာတကြံတွင်းရတော့ဟုတ်ပါရဲ့ရှေ့ယူရဲ့ဟုတ်ကဲ့ဆိုတော့ဘောလုံးပွဲစဉ်တွေကြီးပဲကြည့်ရတာဒါမယိုးပါပါနဲ့တစ်ဖက်ကျွန်တော်တို့ Canal Plus Sport 1ရုပ်သံလိုင်းမှာဥရောပ Champion League ဘောလုံးပြိုင်ပွဲအကြောင်းကိုတီးတက်ဆွေးနွေးသုံးသပ်တင်ဆက်ပေးထားတဲ့ Champion League Diary Season ရှိပါတယ်ဆိုတော့ Champion League Diary အစီအစဉ်မှာဒီတစ်ပတ်ပြသမဲ့ Champion League Diary အစီအစဉ်မှာတော့ဒါ Champion League Quarter Final ဒုတိယအကြော့ဒါကစားခဲ့တဲ့ပွဲစဉ်၄ပွဲရဲ့အကြောင်းကိုကျွန်တော်တို့ဒါသုံးသပ်ဆွေးနွေးတင်ဆက်ပေးပါပါဒီ Champion League Diary အစီအစဉ်ကတော့ Champion League ရှိတဲ့အပတ်စဉ်ဒါကျွန်တော်တို့စနေနေ့ည9:00တိုင်း Canal Plus 4ရုပ်သံလိုင်းမှာထုတ်လွှင့်ပြသပေးနေပါတယ်ဆိုတော့ကိုပီတာရေဧပြီလ18ရက်နေ့မြန်မာနှစ်တကူမြန်မာနှစ်ဆန်းတရက်နေ့ရဲ့အစီအစဉ်ကောင်းတွေကိုလည်းကိုပီတာပြောပြပေးပါဦးဟုတ်ကဲ့နှစ်ဆန်းတရက်နေ့တနင်္ဂနွေနေ့ရဲ့ဒါမနေ့အစောပိုင်းပေါ့နော်ဒါတနင်္သနေနေ့ညအောင်အိပ်ဖဲကြည့်ရမှာပါခင်ဗျာဒါ UFC ပြိုင်ပွဲကြီးရှိနေလို့ပါဒီ UFC ပြိုင်ပွဲကြီးမှာတော့ဒါဘယ်လမိုဟာမက်နဲ့ဒါ Vicente Luque တို့ရဲ့ဒါဒုတိယအချိန်မြောက်မချေပွဲဒါထိတ်တိုက်ရင်ဆိုင်မှုကိုဒါ Canal Plus Sport ဝင်တန်လာနေပြီးတော့ဒါရဲ့ကြည့်ရှုခန်းစားမှာဖြစ်ပါရခင်ဗျာဒီသူတို့နှစ်ယောက်ရဲ့ပထမအကြော့ပေါ့နော်ပထမအကြော့ဆိုတာတဲ့ဒါပထမတွေ့ဆုံမှုမှာတော့ဒါဘယ်လမိုဟာမက်ကအလဲတိုးနဲ့ဒါအရင်းနေထားပါတယ်ဆိုတော့ဒီဒုတိယအချိန်တွေ့ဆုံမှုမှာရောဒီဘယ်လမိုဟာမက်ကရှုံးကျွေးပြန်ဆက်နိုင်မလား Vicente Luque ကပဲဒီဆက်လိုက်နိုင်ွားမလားဆက်လက်နိုင်ွားမလားဆိုတာဒါစိတ်ဝင်စားပွဲစောင့်မျှော်ကြည့်ရအောင်ဖြစ်ပါတယ်ခင်ဗျာဟုတ်ပါရဲ့ခင်ဗျာဒီပြိုင်ပွဲကြီးကိုတော့ဒါ Canal Plus Sport ဝင်တန်လိုင်းကနေပြီးတော့မနက်တနင်္ဂနွေအချိန်မှာဒါဒါရိုက်ထုတ်လွှင့်ပြသပေးသွားမှာဖြစ်ပါတယ်ခင်ဗျာဆိုတော့ဒီပွဲကြီးပြီးွားတာနဲ့ဒါတစ်ချိန်သေးပဲပေါ့နော်ဒါတစ်ဆက်သေးပဲပေါ့နော်ဒါဟိုမနက်ပိုင်းအစောပိုင်းမှာပေါ့ဒါမနက်စာဆိုင်နဲ့ကြည့်ရမယ်နောက်ထပ်ပွဲတစ်ပွဲရှိပါသေးတယ် River Lights River Light ပါဟုတ်ကဲ့ဒီပွဲကတော့ဒါ Boxing ပွဲတစ်ပွဲဖြစ်ပါတယ်ခင်ဗျာဒါ WBC နဲ့ IBFchampion ဖြစ်တဲ့ဒါ Aerospace Junior နဲ့ဒါ WBA champion ဖြစ်တဲ့ဒါ Ugas ပေါ့နော် Ugas တို့ရဲ့ဒါရှင်ပြိုင်မှုသူတို့နှစ်ယောက်ကတော့ဒါ welterweight တန်းမှာကစားမှာပါခင်ဗျာဒီသူတို့နှစ်ယောက်ရဲ့ရှင်ပြိုင်မှုကိုလည်းဒါ Fight Sport ရုပ်သံလိုင်းကနေပြီးတော့ဒါမနက်ခွန်နိုင်ခွဲအချိန်မှာဒါလက်စာဆိုင်နဲ့ဒါရဲ့ကြည့်ရှုခန်းစားနိုင်မှာဖြစ်ပါတယ်ခင်ဗျာဟုတ်ပါတယ်ဆိုတော့ညနေပိုင်းမှာဆိုရင်လည်းကျွန်တော်တို့ကဒါအစီအစဉ်ကောင်းနေရှိပါသေးတယ်ဒါအပတ်စဉ်ကျွန်တော်တို့ပုံမှန်တင်ဆက်ပေးနေကြဖြစ်တယ်ဒါ Sport Club အစီအစဉ်ရှိပါသေးတယ် Sport Club အစီအစဉ်ကတော့ Canal Plus Sport ပရိသတ်တွေဒါသိရှိထားတဲ့အတိုင်းပဲပေါ့နော် Canal Plus Sport ရုပ်သံလိုင်းတွေမှာဒါထုတ်လွှင့်ပြသပေးနေတဲ့အားကစားအစီအစဉ်တွေအကြောင်းကိုကျွန်တော်တို့ Canal Plus Sport ဝိုင်းတော်သားတွေဒါသုံးသပ်ဆွေးနွေးတင်ဆက်ပေးရတဲ့အစီအစဉ်ပါဒီအစီအစဉ်ကတော့ကျွန်တော်တို့ Canal Plus Sport 2ရုပ်သံလိုင်းမှာနေ့လယ်12:00မှာထုတ်လွှင့်ပြသပေးသွားမှာပါဒါပြင်ည9:00အချိန်မှာဆိုရင်လည်းပုံမှန်ထုတ်လွှင့်ပြသပေးနေတဲ့ဒါကမ္ဘာကျော်အမျိုးသမီးကားမောင်းပြိုင်ပွဲကြီးတစ်ခုဖြစ်တဲ့ WCD ကားမောင်းပြိုင်ပွဲကြီးကိုလည်းဒါထုတ်လွှင့်ပြသပေးသွားအောင်မှာဖြစ်ပါတယ်။ဆိုတော့ကျွန်တော်တို့ရဲ့ဒီ Canal Plus Sport ရုပ်သံ line မှာထုတ်လွှင့်ပြသပေးသွားမယ်ဒါရက်သတ္တပေါ့နော် April 17ရက်နေ့ကနေ April 18ရက်နေ့ဒါမဟာသကြံနှစ်တကူရုံးပိတ်ရဲ့အခါကာလမှာကျွန်တော်တို့ရဲ့အစီအစဉ်တွေကိုဒါ Canal Plus Sport ပရိသတ်ကြီးဂျင်းနဲ့အားလိုက်မယ်လို့မျှော်လင့်ပါတယ်။အားသားနေတဲ့စီစဉ်ကိုကြည့်ရှုအားပေးနေကြတဲ့ Canal Plus Sport ပရိသတ်များအားလုံးကိုကျေးဇူးအထူးပဲတင်ရှိပါတယ်ခင်ဗျာ။လာမယ့်တစ်ပတ်မှာရောဘလိုမျိုးစိတ်ဝင်စားစရာကောင်းတဲ့အားကစားအစီအစဉ်တွေအကြောင်းကိုကျွန်တော်ကျော်ကိုနဲ့တူကိုပီတာကပရိသတ်တွေကိုပြောပြပေးသွားမလဲဆိုတာစောင့်မျှော်ကြည့်ရှုဖို့ဖိတ်ခေါ်ရင်းနဲ့ဒီတစ်ပတ်အစီအစဉ်ကိုတော့ဒီလောက်နဲ့ပဲရန်နာခွင့်ပြုပါခင်ဗျာ။မဟာသကြံနှစ်တကူရုံးပိတ်ရဲ့အခါတမညမှာ Canal Plus Sport ပရိသတ်ကြီးစိတ်ချမ်းသာခြင်းကိုကြီးကျမ်းမာခြင်းနဲ့ပြည့်စုံပါစေကြောင်းဆုမွန်ကောင်းတောင်းလိုက်ရပါတယ်။ကျွန်တော်ကျော်ကိုပါ။ကျွန်တော်ပီတာပါ။
်